Hello အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva ကကျမကြော်လေးကိုမှုမွှေးကျွတ်ကျွတ်လေးကြော်ပြသွားမှာဖြစ်ပါတယ်အရင်ဆုံးကြက်သား30ကြက်သားလောက်သုံးပါတယ်။ Elva ကဒီမှာစီပီရင်အုတ်သားကိုသုံးပြထားပါတယ်။ကိုကြိုက်တဲ့အသားကိုသုံးလို့ရပါတယ်နော်။အသားတော့ကိုသေးသွားအောင်လှီးပါတယ်။ဒါမှသာပြုတ်တဲ့အခါမှာမမြန်နူးမှာပါနော်။နောက်ကြက်သွန်ဖြူလေးမွှာလောက်ကိုဓာပြရိုက်ပါမယ်။ဂျင်းလဲ4ပြားလောက်သုံးပါတယ်။သူတို့ကိုရေထဲထည့်ပြုတ်ပါတယ်။လှီးထားတဲ့ကြက်သားလေးတွေလည်းထည့်ပြုတ်ပါတယ်။ပြုတ်တဲ့အခါမှာစားလက်ဖက်စွန်းတစ်စွန်းနဲ့စီအနှဲငယ်ထည့်ပါတယ်။ကြက်သားအနှဲများပေါ်မှာမူတည်ပြီး15မိနစ်20လောက်ရေခမ်းလာတဲ့အထိပြုတ်ပေးပါတယ်။ရေခမ်းပြီးနည်းနည်းလေးရေကျန်တဲ့အခါမှာချပြီးအေးအောင်ခဏထားပါတယ်။နောက်ကြက်သားအေးခဏတော့ကြက်သွန်နီကြော်လေးလုပ်ပါမယ်။ကြက်သွန်နီနှလုံးကိုပပလိပြီးစီများများထဲမှာထည့်ကြော်ပါတယ်။မီးအေးနဲ့ပဲမွန်မွန်ပေးပြီးကြော်ပေးပါတယ်နော်။ကျက်သွန်နီကြော်တဲ့အခါမှာတူးလွယ်တတ်တော့သူ့ကိုအဆက်မပြတ်လေးမွမွေပေးဖို့ကအရေးကြီးပါတယ်နော်။နည်းနည်းလေးကျွတ်လာပြီးဆိုရင်စနွင်းအနှဲငယ်ထည့်ပါတယ်။စနွင်းထည့်ခြင်းအပြင်ကျက်သွန်ကြော်လေးကအဝါရောင်လေးတန်းပြီးအယောင်ပိုလာပါတယ်နော်။ရွှေရောင်တန်းလာပြီးဆိုရင်မီးပိတ်ပြီးစီထဲကဆဲပြီးစီစစ်ပေးထားပါတယ်။သူ့ကိုကျွတ်လေးဖြစ်အောင်ချစ်ချဲလေးထားရပါတယ်။ပြီးရင်အေးသွားတဲ့ကြက်သားလေးတွေအမြင်လေးတွေထွင်ပါတယ်။တွင်ပြီးရင်ပြုတ်ထားတော့ကနည်းနည်းကြံတဲ့အရေးကအရသာရှိတော့ပြန်ထည့်ပါတယ်။ဒီထဲကိုကြက်သားမုတ်လက်ဖက်စွန်းတစ်စွန်းနဲ့ငမြရည်ထမင်းစားစွန်းတစ်စွန်းထည့်ပါတယ်။အားလုံးကိုအရသာတေချာဝင်သွားအောင်ရောနယ်ပေးပါတယ်နော်။ဒီလိုတစ်ခါရဲ့အရသာထည့်နေခြင်းအပြင်အသားကြော်ကပိုပြီးအရသာရှိပါတယ်။ပြီးရင်ကြက်သွန်ကြော်ရတဲ့စီထဲမှာပဲကြက်သားကိုထည့်ကြော်ပါမယ်။ကြက်သားတွေကိုစီညွှန်အောင်ကြော်ပေးရပါမယ်။ဒီမှာစီများဖို့လိုပါတယ်နော်။ဒါမှသာအသားကကျွတ်မှာပါ။နောက်ကြိတ်ထားတဲ့ကြက်သွန်ဖြူထမင်းစားစွန်းတစ်စုံလေးထည့်ကြော်ပါတယ်။ကြက်မွှကြော်လေးကိုပိုမွေးအောင်လုပ်ပါ။အသားတွေကရေထွက်ပြီးကျွတ်လာအောင်ကြော်ပေးပါတယ်နော်။ Elva ကဒီမှာ10မိနစ်လောက်ကျွတ်လာအောင်ကြော်ပေးပါတယ်။ကျွတ်လာပြီးဆိုရင်မီးပိတ်ပါတယ်မီးပိတ်ပြီးငရုတ်သီးအချမ်းဖတ်ထမင်းစားစွန်းတစ်စုံငရုတ်သီးအစိမ်းမုတ်ထမင်းစားစွန်းတစ်စုံဟင်းခတ်မွေးမဆလာအနှဲငယ်ထည့်ပါတယ်အရေးကြီးတာကမီးပိတ်ပြီးမှငရုတ်သီးထည့်ရပါမယ်တူးပြီးခါတက်လို့ပါစီတက်ရွက်အနှဲငယ်လဲElvaကတော့မွေးအောင်ထည့်ပါတယ်ဒီမှာကိုအဆက်ကြရင်ကြိုက်တဲ့လောက်ထည့်လို့ရပါတယ်နော်နောက်ကြက်သွန်ကြော်လေးလည်းထည့်ပါမယ်အားလုံးကိုတေချာလေးနဲ့အောင်ရောပေးပါတယ်ဒါဆိုအရန်ကိုမွေးပြီးဆက်ဆက်လေးနဲ့အရန်ကိုစားကောင်းတဲ့ကြက်မွှကြော်လေးရပါပြီနော်သူကိုစီစစ်စကားထဲမှာစီစစ်ပေးပြီးကျွတ်အောင်ခဏထားပေးပါတယ်စီစစ်ပြီးရင်တော့သုံးဆောင်လို့ရပါပြီဒီကြက်မွှကြော်လေးကလေးလုံးဖူးထဲမှာလည်း2ပတ်လောက်ထိတင်ထားလို့ရပါတယ်ထမင်းဖြူလေးနဲ့ပဲစားစားသူ့အတိုင်းပဲစားစားအရန်ကိုခရင်တွေ့စေပါတယ်နော်အဲတော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်